ားလုံးပဲမင်္ဂလာပါရှင် Daily News Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုတင်ဆက်ပေးမှာကတော့သတင်းကောင်းလေးတစ်ခုပါတရုတ်နိုင်ငံမှာရောဂါကူးစက်သူမရှိတော့လို့အိမ်ထဲအောင်းနေတဲ့သူတွေအိမ်မြင်ထွက်လာပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်ရှင်တရုတ်နိုင်ငံမှာပူနွေးရသည်ကူးပြောင်းလာပြီးကိုရိုနာဗိုင်းရပ်စ်ကြောင့်အိမ်ထဲအောင်းနေတဲ့သူတွေအပြင်ကိုထွက်လာကြပါပြီကြောက်စက်လျော့ပါလာတာနဲ့အတူမလ21ရက်ကပေကျင်းနဲ့ရှန်ဟိုင်းမြို့ကပြည်သူတွေအုံနဲ့ကျင်းနဲ့အိမ်မြင်ထွက်လာကြပါတယ်။ယာနဲ့ရှိတဲ့လူတွေဟာတာဝန်ရှိသူတွေညွှန်ကြားတဲ့အတိုင်းနှာခေါင်းစည်းတက်ပြီးမြို့တော်ပေကျင်းရဲ့နွေရာသီနန်းတော်ဥယျာဉ်ထဲမှာအပြင်းပြေလမ်းလျှောက်ထွက်လာကြပါတယ်။ရိုက်တာသတင်းဌာနအင်တာဗျူးတဲ့လူတွေထဲမှာအတော်များများကသတင်းပတ်ရှိအိမ်ထဲအောင်နေပြီးမှပထမဆုံးအပြင်းထွက်သူတွေဖြစ်ပါတယ်။အင်တာနက်နေပေးမှာအလုတ်လုတ်ကန်နေသူတူဦးကလည်းကူးစက်မြန်ကဲ့ရောကကိုထိန်ချုပ်နိုင်ပြီးထင်ပေမဲ့ကဲ့ရောကပြီးသွားတာတော့မဟုတ်သေးဘူးလို့ဆိုပါတယ်။အိမ်ပြင်ထွက်ခြင်းနဲ့ဆန္ဒရှိပဲမဲ့လို့ကြောက်စိတ်ဟာလည်းမကုန်သေးဘူးလို့သူခံစားချက်ကိုပြောပြခဲ့ပါတယ်။ပုံမှန်အဖြစ်ဒီလိုအချိန်ကာလမှာတနေ့ကိုလေပတ်သူ2000ကျော်ရှိတဲ့နွေရာသီနန်းတော်ဥယျာဉ်မှာအခုဆိုရင်တနေ့ကိုလေပတ်သူ5000အထိသာကန့်သက်ထားပြီးဥယျာဉ်လက်မှတ်ကိုအွန်လိုင်းကနေမှတ်ယူဖို့နဲ့မှတ်ပုံတင်ယူလာကြဖို့လည်းညွှန်ကြားထားတယ်လို့ရိုက်တာသတင်းဌာနမှဖော်ပြထားပါတယ်ရှင်။အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။